တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံမှာတော်လှန်ရေးအင်အားစုတွေလိုချင်တဲ့နိုင်ငံရေးစနစ်တစ်ခုမဟုတ်ဘဲဗဟိုချုပ်ကိုင်မှုအကောင့်နဲ့နိုင်ငံရေးစနစ်တစ်ခုဖြစ်ပေါ်လာရေးကိုသာဦးစားပေးပြီးအကောင့်ထည့်ဖော်ဖို့ကြိုးစားနေတယ်လို့တရုတ်မြန်မာအရေးလေလာသူတွေကသုံးသပ်ပြောဆိုပါတယ်ဒီသတင်းကိုအောင်သူပေးပို့ထားပါတယ်ရှင်စစ်တပ်ကနိုင်ငံတော်အာဏာကိုသိမ်းယူပြီးတဲ့နောက်ပိုင်းမှာမြန်မာနိုင်ငံအတွင်းရှုပ်ထွေးလာတဲ့စစ်ရေးနိုင်ငံရေးအခြေအနေတွေကိုပြန်လည်တည်ငြိမ်အောင်တရုတ်နိုင်ငံဘက်ကစဉ်းစားတဲ့အခါမှာတော်လိုင်းအင်အားစုတွေလိုချင်တဲ့လူမှုထောက်ခံမှုအရာပေါ်ပေါက်လာမဲ့အစိုးရမျိုးဒါမှမဟုတ်ဒီမိုကရေစီဆန်တဲ့စနစ်မျိုးကိုလူလားဟန်မတူပဲတစုတစ်ဖွဲ့တဦးတယောက်ထဲကနေဗဟိုချုပ်ကိုင်မှုအကောင်တဲ့စနစ်မျိုးကိုပို့လိုလားနေတယ်လို့တရုတ်မြန်မာအရေးလေ့လာသူတွေကသုံးသပ်ပြောဆိုပါတယ်ဒါကြောင့်ပဲလူမှုထောက်ခံမှုရှိတဲ့မျိုးသားညီညွတ်ရေးအစိုးရနဲ့အာဏာရှင်စန့်ကျင်ရေးတပေါင်းစုတွေအပြင်အနောက်နိုင်ငံအစိုးရတွေနဲ့နှိစက်မှုရှိတယ်လို့ယူဆတဲ့တိုင်းရင်းသားတော်လိုင်းအဖွဲ့တွေကိုတရုတ်နိုင်ငံကဆွေးနွေးညှိနှိုင်းမှုတွေမလုပ်ဘဲမြန်မာနိုင်ငံငြိမ်းချမ်းရေးအတွက်ဆိုတဲ့ခေါင်းစဉ်အောက်မှာအနာသိန်းစစ်တပ်နဲ့တရုတ်အစိုးရရဲ့ဩစာတက်ရောက်မှုရှိတဲ့တိုင်းရင်းသားအဖွဲ့တွေကိုသာတွေ့ဆုံစေပြီး2008ဖွဲ့စည်းပုံအခြေခံဥပဒေကိုအသက်သွင်းပြီးစစ်တပ်အနာတည်မြဲရေးကိုစူးစမ်းပေးနေတယ်လို့ဆိုပါတယ်။မြန်မာနိုင်ငံကိုတည်ငြိမ်ရေးငြိမ်းချမ်းရေးတော့ပြောလိုက်တဲ့အချိန်မှာသူ့အနေနဲ့ပြောရဲဆိုလိုတဲ့တည်ငြိမ်ရေးငြိမ်းချမ်းရေးဆိုတဲ့ဟာကျွန်တော်တို့ဟိုတော်လိုက်လုပ်နေကြတဲ့ဒီမိုကရေစီဆန်နဲ့ပြီးရင် diverse ဖြစ်တဲ့ဟို multi party ဘာလို့ကျွန်တော် partisan democracy ပုံစံအသွင်မျိုးစုံလူတွေရဲ့အလိုဆန္ဒကိုအခြေခံတဲ့အုပ်ချုပ်မှုစနစ်ရန်ဒီယာကြီးဖြစ်လာဖို့ဆိုတဲ့ဟာတော့မဟုတ်တာဖြစ်ကြတယ်။သူ့အနေနဲ့ပြောရတဲ့ဥစ္စာကမြန်မာပြည်တွင်းမှာအလိုတည်ငြိမ်ရေးချမ်းရေးလို့ပြောလိုက်ရင်သူ့အနေနဲ့ဒီဘဟုချုပ်ကိုင်နိုင်တဲ့အစိုးရဒီအရာတောင့်တင်းပြီးတော့ဘဟုကနေထိန်းချုပ်ထားနိုင်တဲ့အစိုးရတရက်ကိုသူ့အနေနဲ့ထောက်ပံ့ပေးဖို့ဖြစ်လာဖို့အတွက်သူ့ဟိုဆန္ဒရှိတယ်ဆိုတဲ့ဟာတွေ့ရတယ်။အဲ့ဒါသူ့ရဲ့အုပ်ချုပ်မှုစနစ်ပုံစံသူ့ရဲ့ရှိနေတဲ့အတွေ့အကြုံသူ့ရဲ့အဖြစ်အပျက်မှာအခြေခံပြီးတော့မြန်မာနိုင်ငံအတွက်စဉ်းစားတဲ့နည်းလမ်းကိုကျွန်တော်တို့နားလည်လို့ရတယ်။တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံအရေးကိုချင့်ကတ်တဲ့အခါမှာအကျိုးစီးပွားတစ်ခုတည်းအပေါ်ပါသာဦးစားပေးစဉ်းစားတဲ့အတွက်ကြောင့်အာဏာသိမ်းစစ်တပ်ကဥတည်စဉ်းစားတာမဟုတ်ဘဲသူ့နိုင်ငံရဲ့အကျိုးစီးပွားကိုကာကွယ်ပေးနိုင်တဲ့တိုင်းနာတော်လိုင်းအင်အားစုတွေကိုပါထည့်သွင်းစဉ်းစားတဲ့အတွက်တရုတ်ရင်းနှီးမြှုပ်နှံမှုရှိနေတဲ့နေရာတွေကိုတော်လှန်ရေးအင်အားစုတွေဘက်ကထိန်းချုပ်မှုတွေရှိလာရင်တော့နိုင်ငံရေးအရာနေရာတစ်ခုရလာနိုင်တယ်လို့ဆိုပါတယ်။လက်ရှိမှာတရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံအတွင်းမတည်ငြိမ်မှုတွေကြောင့်သူတို့ရဲ့အကျိုးစီးပွားတွေနဲ့ရင်းနှီးမြှုပ်နှံမှုတွေဆက်ပြီးဆုံးရှုံးနေတာမှုတွေမရှိအောင်တော်လှန်ရေးအင်အားစုတွေတွဲဆုံဆွေးနွေးနိုင်မဲ့အခင်းအကျင်းမျိုးစုံကိုစဉ်းစားနေတာရှိတယ်လို့တရုတ်နိုင်ငံရှင်ကျင်းတက္ကသိုလ်တွဲဖက်သုတေသနပမောက္ခလည်းဖြစ်တယ်လို့တရုတ်မြန်မာအရေးလေ့လာသူဒေါက်တာမျိုးနိုင်ကပြောပါတယ်။ဒါကြောင့်ပဲတရုတ်နိုင်ငံဘက်ကမြန်မာလူထုထောက်ခံမှုရှိတဲ့စစ်တပ်ကပြုလုပ်မဲ့ရွေးကောက်ပွဲဟာထပ်ပေါက်တစ်ခုဖြစ်နိုင်တယ်လို့ယူဆပြီးတွန်းအားပေးလှုပ်ဆောင်နေတာဖြစ်တယ်လို့အာဏာရှင်ဆိုရောက်အောင်မှလုတ်ကန်ရတဲ့စီးပွားရေးဟာပုံမှုလုတ်ကန်ရလွယ်တာကြောင့်လည်းဖြစ်တယ်လို့ဆိုပါတယ်။သူတို့ကပိုလွယ်လိမ့်မယ်။အာဏာရှင်နဲ့ဆက်ဆံတာလေနော်ဒီဒီမိုကရက်အစိုးရနဲ့ဆက်ဆံတာ။ဒီမိုကရက်ဆိုရင်အခြားဒီလုပ်ငန်းစဉ်ကပိုပြီးရှုပ်ထွေးပါမှာ။အာဏာရှင်ဆိုရင်တော့အနာရှင်နဲ့ဆိုရင်လွယ်ပြားစီပေါ်ပေါ်နဲ့ပြရမယ်အဲ့ဒီလိုဟာတော့သူ့မှာရှိနေတယ်ဗျာဒါဆိုစီပွားရေးသမားအမြင်နဲ့သူ့အကျိုးစီပွားအတွက်ဒါပေမဲ့တစ်ချိန်တည်းမှာပဲဒီမိုကရက်အစိုးရဖြစ်လာရင်လည်းသူကဒီလုံမှာပဲဒီလုံမှာပဲဆိုတော့ခက်တော့ခက်သွားလိမ့်မယ်ဒါပေမဲ့ဟိုသူကတော့လက်ခံတော့ဗျာဟာဒီမိုကရက်အစိုးရဖြစ်လာလက်ခံမယ်ဟိုကတော့လုံမှာမဟုတ်ဘူးဒါကြီးကိုဒီမိုကရက်အစိုးရမဖြစ်ပါစေနဲ့ဆိုပြီးတော့ပိတ်ပါတော့မဟုတ်ဘူးကျွန်တော်မြင်တာကတော့မြန်မာပြည်မှာအစိုးရအပြောင်းလဲကိုသူတို့လည်းဖြစ်စေချင်နေတယ်။တည်ငြိမ်တဲ့အစိုးရမြန်မာပြည်တစ်ခုလုံးတည်တည်ငြိမ်ငြိမ်ထိန်းချုပ်နိုင်တဲ့အစိုးရဒီမိုကရက်ပဲဖြစ်ဖြစ်ဒီစစ်တပ်ပဲဖြစ်ဖြစ်သူတို့လူချင်းနိုင်တယ်။အဲ့တော့စစ်တပ်ကြီးတစ်ခုလုံးကိုသူလူချင်းတာတော့မဟုတ်ဘူး။အာဏာရှင်လူလူချင်းတာတော့မဟုတ်ဘူး။တည်ငြိမ်အောင်လုပ်နိုင်တဲ့ဟာမျိုးဟိုသူလူချင်းနိုင်တယ်။တရုတ်နိုင်ငံဟာသူတို့ကြော်တော့နောက်ခံပေးထားတဲ့တိုင်းသားတော်လိုင်းအဖွဲ့တွေကိုအာဏာသိမ်းစစ်ကောင်စီနဲ့အပြစ်ရရေးဆွေးနွေးမှုတွေကိုလှုပ်ဆောင်စီပြီးအာဏာသိမ်းစစ်တပ်ကလုံးမဲ့ရွေးကောက်ပွဲကနေပေါပေါလာမဲ့အစိုးရနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအရပေးထားတဲ့တိုင်းသားအခွင့်အရေးတွေကိုရယူဖို့တိုက်တွန်းမှုတွေရှိလာပါတယ်။ဒါပေမဲ့တိုင်းသားတော်လှန်ရေးအင်အားစုတွေဘက်ကတော့2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကနေတိုင်းသားတွေရဲ့အခွင့်အရေးကိုအပြည့်အဝရမှာမဟုတ်တယ်လို့စစ်တပ်ကလုံးမဲ့ရွေးကောက်ပွဲကိုလည်းအတိမတ်ပြုမှာမဟုတ်ဘူးလို့ပြောဆိုပါတယ်။အနာသိန်းစစ်တပ်ကကင်ဆယ်ထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့စစ်အာဏာရှင်စနစ်ကိုဘယ်လိုနည်းနဲ့မှဖြေရှင်းလို့မရနိုင်တာကြောင့်
Along Pau ne Ferre Pozimoche Uriku Yeswebi, Nangano did the Kugu to Dabu Chusani Alu, Kini Muda to the Padi can be to Yimbuka Piovare. So ในท้องชีนี่เนี่ยก็ตัวมันส่วนใหญ่จะเราดูเช่นเนี่ยเพื่อที่มุสลิมได้ที่สร้างในมุมกูนั่นสิทธิ์ก็เลยจะเราว่าเสพปีโรมาจะเราว่าอาณาจักรยังยิ่งมาวิ่งเอาเสพปีโรมาจะเราว่าคุ้นจุดลุกเชื่อความเองไอ้เราสิทธิ์ก็ยุ่งเคดจะเราเป็นรู้มาจะเราเรียนสอนในบทสิ่งเราจะเราปีตุลีก็ที่นี่ก่อนเนาะรู้เลยสิทธิ์ก็ยังไม่ได้จะเป็นมุอามันเราขังเรียกอะไรสิสุดท้ายก็ กูยิ่งก็เวก็ลูกพี่ออกมาจนเราเดียวมุสีบีมาจนเราลูกชิ้นเนี่ยพยายามกูยูสอ่ะไม่พี่นายกูเสียพอจะเลยสุดที่เนี่ยท้องเสียก็ยิ่งกว่าจนเราตายนั่นเลยกูยิ่งกว่าอามากันนั่นแหละกูมันไม่ใช่แล้วใช่ไหมอาณาเดินสักกองสิฮะยามันเองเนี่ยเนี่ยมีมีอาสุกุสงสงทามีแต่น่าตัวเองเอาสุริกามีบางสิ่งเสียจากกูเต็มไปทั้งวันเลยไอ้ที่เต็มไปทั้งเลยเนี่ยมีเรื่องมาแต่ยังเนี่ยจะกงเดียร์ยี่ปาร์เลยมีเรื่องเปลี่ยน เตียงไหนไงเย่ยินดีน้องแม่มูเรียลูกสาวท่าเร่เนี่ยมีมีอาสุเล่ป่าวมาเร่จะน้องเอาตัวบักเนี่ย